အားလုံးပဲမင်္ဂလာပါအခုကတော့မြင်တဲ့အတိုင်းပဲကျွန်တော် DJI Osmo Pocket 3ကိုRode anti USB plus microphone နဲ့ချိတ်ပြီးစကားပြောနေဖြစ်ပါတယ်ဒါကတော့ဒီ setup ကတော့portable ဖြစ်တယ်ပေါ့နော်ဆိုတော့ camera ကိုဒီလို arm နဲ့ဆင်ထားတယ်ဆင်ထားပြီးတော့ power bank နဲ့ power ကျွေးထားတယ်ပြီးတော့ဒီကောင်ကOsmo Pocket 3က USB Type C interface ဖြစ်တဲ့အတွက်ကျွန်တော်တို့က adapter တက်ထားတယ် adapter ကိုမှ power ကျွေးပြီးတော့ microphone ကိုပြန်ထုတ်ထားရပါတော့ဆိုတော့ပြန်ထုတ်ထားမှ microphone ကို adapter ထဲဝင်ပြီးတော့ adapter ကနေ camera ထဲပြန်ဝင်လာပါတော့ဆိုတော့ဒီမှာတော့အဲ့လိုကျွန်တော်လောလောဆယ်သုံးတဲ့ adapter မှာတော့ port 3ခုလောက်ပါတယ်ဆိုတော့ကျွန်တော်ထင်တာ USB mic 3ခုလောက်နဲ့လူ3ယောက်ထိုင်ပြီးစကားပြောလို့ရမှာထင်တယ်ဒါပေမဲ့ USB mic 3လုံးလောက်သုံးမယ်ဆိုရင်တော့ကျွန်တော်ထင်တာကတော့power ကျွေးထားဖို့လိုမယ်ပေါ့နော်ဆိုတော့ power မကျွေးရင်တော့လည်းအဲ့လို power ကတော့တောက်လျှောက်ကြာနေမှာပေါ့ဆိုတော့အဲ့တခုတော့ရှိတယ်ပြီးတော့သုံးတဲ့ပစ္စည်းတွေကတော့ဒါတွေပေါ့နော် microphone ပါတယ် small rate ရဲ့ဒါဘာခေါ်လဲမသိ small rate တစ်ခုပါတယ်ULANC တစ်ခုပါတယ်ပြီးွားရင်type C hub တစ်ခုပါတယ် power bank တစ်ခုပါတယ် power bank တော့နည်းနည်းကောင်းသုံးသင့်တယ်ပေါ့နော်ကျွန်တော်အခုသုံးတာတော့ Anchor power bank သုံးတာဖြစ်ပါတယ်Anchor power bank ကို ampere 1000 ampere လားမသိအဲ့ဒါသုံးတာပါတယ် mAh လား ampere လားကျွန်တော်လည်းမသိဘူးပေါ့နော်ပြီးတော့ Osmo Pocket 3 သုံးရတယ် Pocket 3ကိုမှကျွန်တော် ultra wide adapter သုံးရတယ်ပြီးတော့ Sunny Life ကထုတ်တဲ့ Osmo Pocket 3ရဲ့ holder ပေါ့နော်အဲ့ဒါလေးသုံးတာဖြစ်ပါတယ်ဒါတော့ camera ရှေ့တက်တဲ့ကနေပြောနေတဲ့အတန်ပေါ့နော်အကယ်လို့ camera ရှေ့တက်တဲ့မဟုတ်ဘဲနဲ့ကျွန်တော်ကဘေးရောက်သွားပြီဆိုရင်တော့ဒီလိုဖြစ်သွားမှာဖြစ်ပါတယ်ဆိုတော့အတန်တော့ကြားမကြားတော့မသိပါဘူးဒါပေမဲ့ဒီလားပြန်ရောက်လာရင်တော့အတန်ပြန်ကြားမှာဖြစ်ပါတယ်ဆိုတော့Osmo Pocket 3နဲ့ရရင်တခုရှိတာကတော့ဗာလဲဆိုတော့screen မကြည့်ဘဲနဲ့ camera ကိုကြည့်နေဖို့လိုပါတယ်တခါကျရင်ကျွန်တော်တို့က camera ကိုမကြည့်ဘဲနဲ့ screen ကိုကြည့်ပြီးပြောမယ်ဆိုရင်တော့ဒီလိုဖြစ်နေတတ်တယ်ပေါ့နော်နောက်တစ်ခုကတော့ ultra wide adapter ဖြုတ်လိုက်မယ်ဆိုရင်ဒီလိုတော့ဖြစ်သွားရပါတော့ဆိုတော့ကြည့်ရတော့မဆိုးပါဘူးဒါပေမဲ့ wide lens နဲ့ကျတော့နည်းနည်းလေးပိုမိုက်တာပေါ့နော်ဆိုတော့ဒါတော့ရိုးချင်း setup လေးပါပဲဒီဟာမှာဒီဟာတွေအကုန်လုံးဒီလိုဆင်မယ်ဆိုရင်ကျွန်တော်တို့ဘယ်နေရာမှာသုံးလို့ရလဲပေါ့ကျွန်တော်တို့ထားလိုက်ပါတော့ဗျာဒီဟာတွေအကုန်လုံးကခောက်ပြီးတော့အိတ်ထဲကုန်သိမ်းသွားလို့ရတယ်အိတ်တစ်ခုထဲမှာတင်တော်တော်ဆက်နေလို့ပြောလို့ရတာပေါ့နော်ဆိုတော့ tripod ကတော့ဒါကြိုက်တဲ့ဟာသုံးပါအကြီးသုံးအသေးသုံးstand သုံးလဲရကျွန်တော်အခုသုံးတာဆို stand ပေါ့နော် photo lighting stand ပေါ့အဲ့ဒါသုံးတာဖြစ်ပါတယ်လှုပ်တော့လှုပ်တယ်ဗျဒီလိုတော့လှုပ်တယ်ဒါပေမဲ့လှုပ်လဲကိစ္စမရှိဘူးသူက stabilizer gimbal ဆိုတော့ဘယ်လောက်ငြိမ်တယ်ပေါ့နော်ကျွန်တော်ဒီလိုလှုပ်နေရတော့မှအဆင်ပြေတယ်ပေါ့နော်ဆိုတော့ tripod သုံးလဲရပါတယ်အဲ့တော့ဒီဟာဒီအားလုံးပေါင်းဘယ်လောက်ကြာလဲပေါ့ဘယ်လောက်ကြာဖြစ်ပါတယ်ဆိုတော့ဒီလောက်ကုန်ခံလိုက်ရင်ကျွန်တော်ဘာအတွက်တွေရိုက်လို့ရလဲဆိုတော့ကိုက focus တွေလည်းရိုက်ချင်တယ်အဲ့လိုအဓိကတော့ focus ပေါ့နော်ဒီ setup ကတော့အဓိကတော့ camera ရှေ့မှာထိုင်ပြီးစကားပြောမဲ့တော်တော်ကောင်းတဲ့ setup လို့ပြောလို့ရတယ်အနောက်မှာဒါကားတွေအရင်များနေတော့မှကျွန်တော်ရဲ့အတန်ကဒါတော်တော်ကြီးကိုအဆင်ပြေတယ်လို့ပြောလို့ရပါဘောနော်အကယ်လို့အတန်တိတ်တဲ့နေရာ indoor တွေပါindoor တွေပါတွေဆိုရင်တော့အတန် quality ကတော့အရန်ကောင်းမှာဖြစ်ပါတယ်အဲ့တော့ဘယ်သူတွေတော့သုံးရမလဲပေါ့ကျွန်တော်တို့ခုနကပြောတဲ့အတိုင်းပဲကိုကချင်းလုံး run again setup focus ကို run again setup အပြင်နေသွားမယ်အတန် quality ကောင်းရမယ်ရုပ် quality ကောင်းရမယ်ပြီးတော့ဒီ camera power ကျွေးထားနိုင်ရမယ်ဆိုရင်ဒီလိုသုံးလို့ရပါတယ်လူကြားသူကြားမှာလမ်းလေကောင်မှာမတ်တက်ရပြီး focus လုပ်မယ်ဆိုရင်တော့ဒီ setup ကြီးနေရမိုက်တယ်ဗျာသိလားဆိုတော့အဲ့လိုပါပဲအကယ်လို့ဒါမျိုးနှလုံးသားရှိတယ်ဆိုရင်တော့အရန်အဆင်ပြေသွားရပါတော့ဆိုတော့ကျွန်တော်ရဲ့ဒါအထင်မြင်ပေါ့နော် Osmo Pocket 3နှလုံးနဲ့ဒီလို adapter တွေ power bank တွေဆင်ပြီးတော့ microphone တစ်ဖက်ကို camera တစ်လုံး microphone နှလုံးသုံးလုံးလောက်ပြန်ထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့က camera angle နှစ်ခုရိုက်လို့ရတဲ့focus တွေရိုက်လို့ရမှာဖြစ်ပါတယ်ပြီးတော့ဒီ Osmo Pocket 3ကရုပ်ထွက် quality ကတော်တော်ကောင်းတယ်လို့ပြောလို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်က color ချိန်နိုင်တဲ့ဟာကိုပြလို့ပေါ့နော်အကယ်လို့ color မချိန်တော့ဆိုရင်တော့ဒီတိုင်းထွက်ပါတယ်ကျွန်တော်ကတော့ဘာမှ D-Log တွေ HLG နဲ့မရိုက်ထားပါဘူးကျွန်တော်က Rec 709သူ့ရဲ့ normal profile နဲ့ရိုက်ထားတာဖြစ်ပါတယ်ဆိုတော့အဲ့လိုပါပဲဝေးဝိုင်းတော့အတန်တော့မကြားတော့ပါဘူးဝေးဝိုင်းတော့ကြားတော့ဒါတော့ဒါတော့ပါပဲ bye bye